ကဲတော့ဒီချင်းလေးရသီလရဆုံးတော်မြတ်လို့အမည်ရပါတယ်။နောက်အဲ့တော့သူတော်စင်သူတော်မြတ်ဒီကင်းအောင်မိလို့ရဲ့ယက်ဒီတာ။ဘာသာသာသနာထွန်းကားတဲ့ယက်ဒီတာဖြစ်တဲ့တွင်ဟုတ်လား။သူတော်စင်သူတော်မြတ်ဒီကင်းအောင်မိလို့ရဲ့ဆုံးတော်မြတ်ဆိုတဲ့ယက်ဒီတာကြီးနဲ့ပမာမချချေခင်ရတဲ့ရှမ်းကုန်းကြီးရာကြီးကိုဖြစ်မဟုတ်တဲ့တော့ဆုံးတော်မြတ်လို့အမည်ရတဲ့ချင်းလေးနေ။ကိဒလင်ကမင်းချ
Oh my, oh my, oh my, oh my,
当一缕啊，红梅红梅，当一缕啊，红梅那个个路，红梅绿啊，路飘路飘飘，那个个路，红梅绿啊，路飘路飘飘。¡Gracias!